အားလုံးပဲမင်္ဂလာပါမိတ်တူဆိုင်တွေနဲ့ benign ဆိုင်တွေအတွက်အထူးစီစဉ်ထားတဲ့ကျွန်တော်ရဲ့ design PSC file နဲ့ကျွန်တော်မိတ်ဆက်ပေးချင်ပါတယ်ဒါကတော့ဒီမှာဆိုလို့ရှိရင်ဒါနှက်ရုပ်တွေပေါ့နော်ဒီမှာကြည့်လိုက်ပေါ့နော်ဒါမျိုးတွေရှိမှာပေါ့ဒါနှက်ရုပ်တွေပေါ့နော်ဒါကတော့ PNG file လေးတွေဖြစ်တယ်ပေါ့နော်ပြီးလို့ရှိရင်ဒါဒီမှာဒါပညာရေးကျွန်တော်ဒါ computer ပွဲပေါ့နော်ဒါမျိုးလေးတွေပေါ့နော်ဒါမျိုးဒါ design PSC file တွေပေါ့နော်အမျိုးဟာရှိမယ်ပြီးလို့ရှိရင်ဒါ wedding ပေါ့ဒါဖိတ်စာအတွင်းပိုင်းတချို့လဲအတွင်းပိုင်းထဲတဲ့စာသားလေးတွေမတွေ့လို့ပေါ့နော်ဒါကတော့ကာဘာဒီဇိုင်းလေးတွေပေါ့နော်ဒါကတော့ဒါကာဘာဒီဇိုင်းလေးတွေပေါ့ဒါဒီမှာအတွင်းပိုင်းထဲတာဒီမှာကျွန်တော်တို့ကဖိတ်စာဒီမှာ wedding 1 2 3 4အဲ့လိုရှိတယ်တစ်ချက်ရှာကြည့်ပေါ့နော်ဒီမှာဒါလေးလည်းကာဘာလေးတွေပေါ့ဒီဘက်တွေမှာရှိလိုက်မယ်ပေါ့နော်အဲ့ဒါနံပါတ်ဒီမှာဆိုတွေ့ရပြီဒါဆိုတာထိတ်တာအတွင်းထဲကဖြူမဲလေးတွေပေါ့နော်အမျိုးလေးရှိမယ်ပေါ့နော်ဒါချက်ပြပေးတာပေါ့နော်ဟုတ်ပြီပြီးလို့ရှင်ဒါဘွဲတက်ပုံလေးတွေပေါ့နော်ဒီမှာဒါဘွဲတက်ပုံဒါအများကြီးရှိတယ်ပေါ့နော်ဒီမှာဆိုလို့ရှင်ဒါအမျိုးလေးရှိမယ်ပြီးလို့ရှင်ဒါမျိုးလေးတွေဒါအလူဖိတ်စာလဲဒါမျိုးလေးဒါဆွဲထားပြီးသားတွေပေါ့နော်ဒါရဲ့ PSC file တွေဖြစ်တော့ကိုယ်တိုင်စိတ်ကြိုက်ပြန်ပြင်လို့ရတယ်ပေါ့နော်စိတ်တော့မပြတော့ဘူးပေါ့နော်ဒီမှာကြည့်လိုက်ပေါ့ဒါမျိုးဒါဖိတ်စာအတွင်းထဲကပါတဲ့ဟာလေးတွေပေါ့အားမျိုးလေးရှိမယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာဖိတ်စာဒီမှာပညာရေးကွန်ပျူတာမှတ်တမ်းလာဒီဇိုင်းလေးတွေဒါမျိုးလေးတွေဒါရှိအောင်မယ်ပေါ့နော်အားမျိုးလေးလာဒီဇိုင်းလေးတွေရှိမယ်ပြီးတော့အားမျိုးလေးဒါတွေကိုမှကျွန်တော်တို့ကဒီတချို့လဲ Telegram channel join ရတယ်ပေါ့နော် Telegram channel မှာဆိုရင်တော့ဒီတက်တာတယ်ပေါ့နော်အဲ့ပြီးလို့ရှိရင်ကျွန်တော်တို့ကဒီstit နဲ့လည်းပေးတယ်ပေါ့နော်ဒါမျိုး stit နဲ့ဒါဆိုကျွန်တော် customer တယောက်အတွက်ဒါ stit ထဲကိုကူးနေရပါတော့ကျွန်တော် file နေကျွန်တော်ကူးနေရတာဒီနားရောက်သွားပြီပေါ့နော်ပြီးရင်ဒါဆို background ဒါမျိုးကူးပြီးတော့ဒါစီစစ်ပြီးတော့ထည့်ပေးတယ်ပေါ့နော်ကူးတဲ့ချိန်ကတော့လည်းအချိန်က2ရက်အားဖြင့်ပေးရတယ်ပေါ့ကက်ကကျွန်တော်80ကျော်တယ်ဗျကက်ကအားဆိုတော့5500နဲ့ပေါ့ဒါဒီဟာကတော့ဒီ stit နဲ့ယူမယ်ဆိုရင်ပေါ့ကားကရောက်တဲ့စီတွေပြီးလို့ရှိရင် Royal Expert တို့နဲ့တချို့လဲတောင်းကြတယ်ပေါ့နော်ဒါမျိုးတွေကျွန်တော်တို့ပို့ပေးတယ်ပေါ့နော်အမျိုးအစုံဒီမှာမြန်မာဖောက်နေလည်းအများကြီးရှိတယ်ဗျာမြန်မာဖောက်နေတော့အဲ့လိုဒီမှာဆိုလို့ရှိရင်ဒါကထိန်ဖိတ်စာတွေလည်းအများကြီးရှိရပါဒါရေးဖိတ်စာတွေတော့အဆုံးရှိပါတယ်ချက်ပြပေးပါအားလုံးကိုကျေးဇူးတင်ပါတယ်